Okay. ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်အာမင်ကျွန်တော်ဒါနယူးဇီလန်ကိုလာတာဒုတိယအချိန်ဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်ပထမတစ်ခေါက်တုန်းကလာတုန်းကအမ်အော့ကလန်မှာဒီချုပ်နဲ့ကျွန်တော်တွေ့ခွင့်ရခဲ့ပါတယ်ဒီမှာတော်တော်များများတော့ကျွန်တော်မမှီတယ်မျက်နှာတွေကိုကျွန်တော်တော်တော်များများမမှီပါတယ်ဒါပေမဲ့တော်တော်များများကိုလည်းမမှီဘူးဖြစ်တာပေါ့နော်တော်တော်များများမမှီတယ်ဆိုဖျားရဲ့ကျေးဇူးတော်ချီးမွမ်းပါတယ်အားလုံးနဲ့ပြန်ဆောင်ခွင့်ရတယ်လို့တကယ်ချင်းမိတ်ဆွေတက်တယ်နဲ့လဲတွေ့ဆုံခွင့်ရတဲ့ကြောင့်ဘုရားရဲ့ကြီးစွာရှုစွာချီးမွမ်းလို့တာဖြစ်ပါတယ်ဘုရားသခင်နာမတော်တာ၍ပုန်ကြည်ပါစေโอเคဒီလိုစရအောင်ဘာဖြစ်လို့ဘုရားသခင်ကိုချီးမွမ်းကိုယ်ခန္ဓာဘာဖြစ်လို့ဘုရားသခင်ကိုချီးမွမ်းကိုယ်ခွေရတာလဲမိခုနဲ့စရအောင်နော်โอเคဘာဖြစ်လို့ဘုရားကိုချီးမွမ်းကိုယ်ခွေရတာလဲဟမ်โอเค very good ချီးမွမ်းထိုက်တဲ့ဘုရားဖြစ်တယ်ဆက်ပြောပါအောင်ချစ်လို့ချီးမွမ်းတာ I think တကယ်ချစ်ကြောက်ချင်းလဲတကောင်ချီးမွမ်းတာပဲလားချစ်လို့ချီးမွမ်းတယ်ပြီးတော့ဘာရှိလဲသူဟာဘုရားဖြစ်လို့ချီးမွမ်းတယ်ပြီးတော့ဘာရှိသေးလဲဖန်ဆင်းရှင်မလို့ချီးမွမ်းတယ်ကောင်းလိုက်တာဟမ်ကက်တင်ရှင်မလို့ချီးမွမ်းတယ် very good အရင်ကောင်းတယ်ရှိသေးလားချီမွန်ထိုက်တဲ့ဘုရားဖြစ်လို့အစွမ်းတော့အဲ့ဒါပြောပြသွားပြီတယောက်ကပြောတယ်ဒါဆိုရင်ဟုတ်ပြီအရန်ကောင်းတယ်အဲ့မိခွန်းရဲ့အဖြေတွေအကုန်လုံးမှန်ပါတယ်တရားအမှတ်ပြည့်ပေးလိုက်ပါတယ်ဒါဆိုရင်ချီမွန်ကိုယ်ခွေခြင်းပါဘာအရေးကြီးဆုံးတော့အဲ့ဒါပြန်မေးမယ်ဘာအရေးကြီးဆုံးလဲနှလုံးဘယ်နှလုံးကိုပြောနှလုံးသားโอเคနှလုံးသားပြီးတော့ခန္ဓာစိတ်ဝိညာဉ် very good very good နာဝိညာဉ်နဲ့ချီးမွမ်းတာမရှိသေးလဲဒီဘက်ထက်တိတ်မပြေဘူးဟောနည်းနည်းငိမ်နေရချီးမွမ်းခြင်းကိုကြွယ်ခြင်းမှာအရေးကြီးဆုံးမှာပါလဲကျွန်တော်မိခွန်းကတာနော်ချီးမွမ်းကိုကြွယ်ခြင်းမှာအရေးကြီးဆုံးမှာပါလဲစင်လုံးချင်းမဲ့အိုင်ရှာပါမိုက်โอเคစင်လုံးချင်းမဲ့โอเคကျွန်တော်ပြောပြမယ်ချီမွန်ချင်းကိုကိုယ်ချင်းမှာဟုတ်ပါတယ်အဲ့ဒါလည်းအရေးကြီးတယ်ဒါပေမဲ့အရေးကြီးဆုံးတော့မဟုတ်ပြန်ဘူးအရေးကြီးဆုံးကဘာတူလဲဆိုတော့ချီမွန်ရမယ်ကိုကိုယ်ရမယ်ဘုရားကအရေးကြီးဆုံးဖြစ်ပါတယ်အာမင်တက်ကနစ်တွေအရေးကြီးတယ်ဗိုကယ်တွေအရေးကြီးတယ်ကားဓာတ်တွေခုံဓာတ်တွေအရေးကြီးပါတယ်နှလုံးသားအရေးကြီးပါတယ်ပုံစံတွေအရေးကြီးပါတယ်တုတ်တော်လည်းပဲအဲ့ဒါကအယုံဆုံးလာတာမဟုတ်ဘူးအရင်ဦးဆုံးသောအရေးကြီးဆုံးသောအရာတစ်ခုကပါလဲဆိုတော့ဖျားပဲဖြစ်တယ်ကျွန်တော်ချီးမွမ်းကြမယ်ကိုယ်ခွေကြမယ်ဖျားသခင်ဟာဘယ်လိုပုံကိုလဲဆိုတော့ကျွန်တော်တိမှပဲချီးမွမ်းကိုယ်ခွေရတာအနှစ်သာရရှိမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ချီးမွမ်းကြမယ်ကိုယ်ခွေကြမယ်ဖျားသခင်ဘယ်လိုမျိုးပုံကိုလဲအရာကတဲ့ငိုဖန်ဆင်းတဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်တို့ကိုငရဲတဲ့ကကယ်တင်တဲ့ကယ်တင်ရှင်ကြီးဖြစ်တယ်ဆူယုံလောက်နဲ့ပဲအလောက်လေးတိယုံနဲ့လဲချီးမွမ်းလို့ရပါတယ်မှန်ပါတယ်ဒါပေမဲ့အလောက်နဲ့လဲမလုံလောက်သေးဘူးလို့ကျွန်တော်မြင်တယ်ဘုရားသခင်ရဲ့ဖြစ်ချင်းဂုံအင်္ကာတော်သို့မဟုတ်ကိုတော်ဟာကျွန်တော်ရဲ့ no personally သူ့အတွက်မဟုတ်ဘူးကျွန်တော်အတွက်ကိုယ်တော်ဟာဘယ်လိုမျိုးပုံကိုဖြစ်လဲဆိုတော့ကောင်းကောင်းလေးဂါဂနာနာတိလာတဲ့ခါမှာချီမောင်ကိုကိုရတာအရသာရှိလာမှာဖြစ်ပါတယ်အာမင်ဟယ်လိုဟယ်လိုကဲအေဖက်အော်ဝါလာစာခန်းကြီးနှစ်ခန်းငယ်73ဖတ်ရအောင်အေဖက်နှစ်ခန်းငယ်73အေဖက်အော်ဝါလာစာခန်းကြီးနှစ်ခန်းငယ်73ဒီဝိဇံဖတ်ကြည့်အောင်အားလုံးအထုဖတ်ရအောင်တင်းနဲ့သုံးသင်တို့သည်အထက်ကဝေးလျက်ရှိတော်လဲယခုမှယေရှုခရစ်၌ဖြစ်၍အသွေးတော်အဖြစ်အနီးသို့ရောက်ကြပြီပြန်ဖတ်ရအောင်နော်အားလုံးအတန်တန်လေးတော့ကြားချင်ပါတယ်တကယ်တော့ကဘာဦးကလေးကြည့်တဲ့ခါမှာဘုရားသခင်ကလူတွေနဲ့ဝေးသွားခဲ့တဲ့ဘုရားတော်မဟုတ်ခဲ့ဘူးလူတွေကိုဖန်ဆင်းတယ်ဣရင်ဣဝရင်တဲမှာလူအာရနဲ့ဣဝကိုထားပြီးတော့မှာတိရစ္ဆာန်တွေအိုးဆိုးတဲ့ခွင့်ဘုရားပြင်ဆင်ပေးခဲ့တယ်
ဖျားတခင်ကသူတို့နှစ်ယောက်ကိုအားလုံးစုံစုံလင်လင်ထားပေးပြီးတော့မှပြစ်ထားခဲ့တဲ့ဖျားလားဆိုတော့မဟုတ်ခဲ့ပါဘူးကပောက်ကြံခန်းကြီးသုံးအခန်းငယ်၄အခန်းကြီး၄ကိုလည်းကြည့်တဲ့အခါမှာဘာလို့တွေ့ရလဲဆိုတော့ကောင်းကင်ကနေသူကိုယ်တိုင်စင်ကြလာပြီးတော့မှလူအာဒံအေးဝါနဲ့မိတ္တဟာယလာဖွဲ့တော့ဖျားတခင်ဖြစ်တယ်ဖျားကလူကိုဖန်ဆင်းထားတဲ့ရည်ရွယ်ချက်ညာစွာရှိတဲ့အထက်ကနေ တခုတော်ရည်ရွယ်ချက်ကပါလဲဆိုရင်သူနဲ့မိတ္တဟာယဖွဲ့ဖို့ဖြစ်ပါတယ်မိတ္တဟာယဆိုတာကကျွန်တော်တို့ဖယ်လော်ရှစ်လို့လည်းပြောလို့ရပါတယ်ဖယ်လော်ရှစ်အင်တီမိတ်ဖယ်လော်ရှစ်သူနဲ့အကျွမ်းဝင်ဖို့သူနဲ့မိတ္တဟာယဖွဲ့ပွင့်ရတဲ့လူကိုဖန်ဆင်းတဲ့ဘုရားဖြစ်ပါတယ်အဲကြောင့်ဘုရားသခင်ကိုကိုးကွယ်မဲ့သူတွေကနေပြီးတော့မှတနည်းအားဖြင့်ပြောလို့ဆိုဘုရားသခင်နဲ့မိတ္တဟာယ
ဖွဲ့ပွင့်ရန်အတွက်ဖျားကိုယ်တိုင်စင်းကြွာလာပြီလူကိုလိုက်ရှာတဲ့ဖျားသခင်ဖြစ်ပါတယ်လူကိုဘယ်လောက်ထိဂယုဆိုင်လဲလူကိုဘယ်လောက်ထိချစ်တယ်လဲဆိုရင်ကိုမချစ်တဲ့သူနဲ့စကားမပြောချင်ပါဘူးကိုမချစ်တဲ့သူနဲ့ခဏလေးနေရတာတော့မှမပြောပါဘူးကိုမချစ်တဲ့သူနဲ့နီနီကက်ကက်ထိုင်မိရင်တော့မှမချစ်တဲ့သူဖြစ်တဲ့အတွက်ကြောင့်စကားလုံးတစ်လုံးမှမထွက်လာပါဘူး ဖယ်လော့ရှစ်ပြောဖို့နေနေတာတာသူ့ကိုကြည်တော်မကြည့်ချင်ပါဘူးမချစ်တဲ့သူဆိုရင်ဟုတ်ကောလည်းပဲဘုရားသခင်ကသင်နဲ့ကျွန်တော်နဲ့လူမျိုးတနည်းအားဖြင့်ပြောဆိုလူအာဒံနဲ့အေဝါကိုချစ်လွန်အားကြီးလို့သူကိုယ်တိုင်စပြီးစင်းရှာခဲ့တဲ့ဘုရားသခင်ဖြစ်ပါတယ်သူကိုယ်တိုင်စင်လာတဲ့မေတ္တာရဖွဲ့ပွင့်အတွက်ဆုံးဖြတ်ချက်ချပြီးတော့မှစင်းလာပြီးအချိန်ပေးပြီးတော့မှလူအာဒံနဲ့အေဝါနဲ့မေ
Ini uye ye alen ba apin na pin shi de. Ba apin ne ba apin le. Okay. Kau ma kau ti chuan ya apin ne. Atat pin. Payaad ke nga be ati go masa khai na le. Okay. Ba u masa khai na le. Apin u masa khai na mo ati u masa khai na. Apin u toa khai sa. Apin. Apin ya ti. Kau ma kau ti chuan ya apin ya ati go masa ne. Sare nima ikame tiyame. Sulurat buka piyat kenga pinyat tiyago amnyaji chapya rara umubu. Takku libe pinyat tiyat hara ke piyaga. Eri pinyat ka bale so. Di kaum kaum ti chwanya apinye atigo masane sure. Di sakalong li talong me. Pinyat amnyaji suin thara baro. Di takku libe chara go. Tissa shide chanoriye abaiya. Arane iwaka. ติสาชิชิเนี่ยทูพอกไล่တယ်အဲ့ဒီမှာစဝင်လာတာကဘာလဲဆိုရင်ကွန်ပျူတာစကားနဲ့ပြောမယ်ဆိုရင်ဗိုင်းရပ်စ်စဝင်လာတယ်အဲ့ဒီဗိုင်းရပ်စ်ကဘာလဲဆိုတော့အပြစ်ဆိုတဲ့ဗိုင်းရပ်စ်ဖြစ်ပါတယ်ဗိုင်းရပ်စ်လဲအပြစ်ဆိုတဲ့အရာဝင်လာတဲ့အတွက်ကြောင့်နားထောင်ပါဖျားနဲ့လူနဲ့အချိန်ဆက်ရှိနေတဲ့ connection တွေ connected ဖြစ်နေတဲ့အရာကအပြစ်ဆိုတဲ့ဗိုင်းရပ်စ်ဒီဝင်လာတဲ့ခါမှာ အဲ့ဒီကနက်ရှင်တွေအကုန်လုံးမပြတ်သွားလို့ဆိုတော့ပြတ်တောက်သွားခဲ့ရတယ်ဘလောက်တော့နှစ်နာဆုံးရှုံးသွားတဲ့ဆိုရင်ဖယားနဲ့မိတ္တာရဖွဲ့ဖို့နေနေတာဒါဖယားအတန်ကိုလည်းမချရတော့ဘူးဖယားသခင်ပါတယ်ဖွင့်ပြဖွင့်ပြနားမလဲတော့ဘူးဖယားနဲ့ဝေးရကိုလူကထွက်ပြေးသွားတယ်နားတော့နော်ဖယားကလူနဲ့ဝေးရကိုထွက်ပြေးသွားတာမဟုတ်ဘူးလူကဖယားနဲ့ဝေးရကိုထွက်ပြေးပွင့်အတွက်ကြံစီလာတယ် ဒီနေ့ရမှာကအခုချိန်ကြီးပါပဲအပြစ်တစ်ခုခုလုံမိတဲ့ချိန်တိုင်းမှာဘုရားနဲ့ဝေးရကိုထွက်ပြေးတဲ့ကျွန်တော်ပုရုษရှင်လူသားတွေကြီးပဲဖြစ်ပါတယ်ဟုတ်ပါသလားအပြစ်လုပ်တဲ့ကံမှာဘုရားကြောင်းတော့မသွားချင်တော့ဘူးတကယ်ချင်းမခေါ်နဲ့ငါမထိုက်တန်ဘူးငါညစ်ပတ်သေးတယ်ငါအပြစ်တွေများကြီးရှိတယ်ငါဘုရားကြောင်းသွားလို့မရဘူးတကယ်ချင်းမခေါ်နဲ့မခေါ်နဲ့မဟုတ်ဘူးဘုရားသခင်စီကိုလာတဲ့
Hallelujah. Payatakinga lekan ni zebe. Tekerano. Lekan ni zebe. Twepjini raga luba. Luga twepjini ra. Arane iwaga twepjibu chosare. Twepjibuare. Eric Chengan is Savima abjisre virus digo. Tapjapu and twepayatakinga software mu mutrine. Software mu mutrine.
ตรีสังเยอตุยดิบ่เลยนัวเยอตุยอะหมอบาเปียวตะเลยสุวุปิยะจันเนมาก็นาวฮีเปออวะราสะคันจีโกคันแกตะเซมาก็บาเปียวตะเลยสุยอะตุยไม่ตนลองเบอะเปลึกชินไม่ရှိเปลี่ยนเปียวบ่าวอะตุยไม่ตนลองเบอะเปลึกชินไม่ရှိกูดาสุยดิไวรัสติดอะเปลึกสุเรยาจีโกเผ่ชาไล่มาเบ ဖျားတခင်နဲ့ကနက်ရှင်တွေကနက်တက်ပြန်ဖြစ်မှာဖြစ်တဲ့ကြောင့်ဒီဗိုင်းရပ်စ်ကိုရှင်းထုတ်ဖို့အတွက်ဘာလိုအပ်လာတယ်ဆိုတော့အသွေးဆိုတဲ့ဆော့ဖ်ဝဲလိုလာတယ်အသွေးဆိုတဲ့ဆော့ဖ်ဝဲကြီးကိုထွင်းနေဘုရားကလည်းထွင်းနေသရိုက်ဆိုင်ရဲ့အသွေးတွေနဲ့လှုပ်တော့လှုပ်ကြည့်တယ်အစင်ပြေမလိုလိုနဲ့ဒီမင်းနဲ့လဲဆရာစံတို့ပြောပြီးသွားပြီတကယ်တမ်းတော့သရိုက်ဆိုင်အသွေးကလေအပ
Pombitara. Balo Pirale. Pombitara. Ancient Mari Kangantide. So no Engulale me ete. Nenele Lisa de Pokuri by Larekama. To no Engulale Bekama. Chachinji to no Baluli is where Baluli she is where Ancient Mari Aloka. Ain't that she in Kamangaran Loyade? And you know what did I see? No. เนเน่บ่เนเน่တော့တိတ်ကြည့်လို့မလာဘူးပေါ့လေဒါပေမဲ့ဒီနေ့တော့အဲ့တဲ့လာမယ်လေးစားရတဲ့ပုံကိုတယောက်တယောက်လာတော့မယ်ဆိုတော့တင်းတော်လူကြီးပဲဖြစ်ဖြစ်ပေါ့လေတင်းတော်ပါစတာပဲဖြစ်ဖြစ်လာလေတော့မယ်ဆိုတော့တခါရှင်းထားတာအင်ကိုရှင်းတမျက်စိပါလေမလဲစဖူးလဲတာပေါ့နော်ဒီနေ့တော့လေဒီရလူတွေပြောတော့မဟုတ်ပါဘူးဟိုဘက်ကလူတွေအကြောင်းပြောတာနော်လေကမန်ကရန်လဲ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 ပြီးတော့ဘာလုပ်လဲဆ
အရင်တော့ကတော့ထမိန်တွေမဆိုးတဲ့အကွင်းလိုက်အကွင်းလိုက်ဒီတိုင်းချိန်ထားတာဒါမဲ့ဒီနေ့တော့ဧည့်သည်လာမဟေးဆိုတော့ဘာလုပ်လဲဆိုတော့အဲ့ထမိန်တွေပေါ်ကကုန်လုံးအကွင်းလိုက်ကုန်လိုက်ကုန်လုံးချောက်တခါတည်းတစ်တာထဲမှာတင်းအုံးကနေမဆန်ဘူးတခါမရဘူးနောက်တစ်ခေါက်လို့ဘာဖြစ်လို့အဲ့လိုလုပ်တဲ့ခါမှာဧည့်သည်ကိုလေးစားတော့အပြင် तू ကတန်တန်ရှင်းရှင်းလေးနဲ့နေချင်တဲ့တကြောင်ခဏတပြုတ်တန်ရှင်းခြင်းပေးလိုက်တယ်ဆိုတော့ဧည့်သည်လာတဲ့ခါမှာသူကြည့်တဲ့ခါမှာဟာအင်လေးကအရန်လာတာပဲအရန်တန်ရှင်းတာပဲအင်ရှင်မောက်အောင်ချီကျူးသွားတယ်တအားတော်တယ်တအားတော်တယ်အလို့ရန်လုတ်တယ်ပေါ့တကယ်တမ်းတော့ဘာမှမဟုတ်ဘူးအင်ရှင်မောက်ကအင်ရှင်ကကောင်းကောင်းသိတယ်အကွင်းလိုက်အကွင်းလိုက်ဟိုမှာထားထားတာ ဟိုနားမှာဟိုကြောင်ထဲမှာနည်းနည်းထိုးထားတာတိလိုက်တယ်ဒီတိုင်းကျင်တော့မမြင်ရဘူးဒါပေမဲ့တိတဲ့သူကမြင်ရတယ်တိတဲ့သူကမြင်ရတယ်ထုံနေထူဆိုပဲ ဒီစံဘယ်နှစ်စာလဲတနှစ်စာပဲဖူလုပ်တယ်ဒါကြောင့်အဲ့ဒီအသွေးတရိတ်ဆိုင်ရဲ့အသွေးနဲ့လှုပ်ကြည့်တာလဲအစင်ပြေသလားဆိုတော့အစင်မပြေပြန်ဘူးချစ်တော်ညီကောင်မောင်များအပြစ်ကိုဖယ်ရှားပြစ်လိုက်မှာပဲဖယားနဲ့ဆက်သွယ်လို့ခေါ်တဲ့ချီးမွန်ကိုးကွယ်ရတာဖယားတကင်းနဲ့မိတ္တာရဖွဲ့ရတာကောင်းကောင်းမွန်မွန်နဲ့ရှော့ရှော့ရှူရှူနဲ့အစင်ပြေပြေနဲ့ချီးမွန်ကိုးကွယ်ရမယ်ဆက်သွယ
ဒီနေ့ဒါတော့ယေရှုခရစ်တော်ဘုရားနဲ့စတိုင်ပင်ရင်းနဲ့ယေရှုကငါသွားမယ်ယေရှုခရစ်တော်ကကျွန်တော်တို့အတွက်ကောင်းကင်နိုင်ငံရဲ့ဘုန်းကြီးစင်ကိုဆွတ်လုပ်ပြီးတော့မှဘယင်းတကာတို့ရဲ့ဘယင်းဖြစ်ခြင်းဖျားသားဖြစ်ခြင်းသူ့ရဲ့ဘုရားဖြစ်ခြင်းဂုံအင်္ကာတော်ကိုသူ့ရဲ့ကောင်းကင်ကဖြစ်ခြင်းပလင်တော်ကိုဆုတ်ခဲ့ပြီးတော့မှ ညီကြီးပေါ်မှာလောကပေါ်မှာစင်းကြွာလာခြင်းတကုတ်တီးသောရည်ရွယ်ချက်တွေပါလဲဆိုတော့သင်နဲ့ကျွန်တော်ကိုချစ်လွန်းလို့ကဲတင်ခြင်းလို့ဖြစ်ပါတယ်။ဘေကနေ့ကဲတင်ခြင်းနာလေအဲ့ဒီအဖြစ်သေးကလေကဲတင်ခြင်းနာ။ဘာဖြစ်လို့လဲ။အာရာနဲ့စကားနားမထောင်ခြင်းကြောင့်အကုန်လုံးကအဖြစ်ကြောင့်ငရဲကိုပဲသွားခြင်းမသွားခြင်းသွားမိရတာဖြစ်နေတာ။သွားခြင်းမသွားခြင်းအားလုံးကတညီတညွတ်တည်းလမ်းလွဲသွားကြတာကို
Lu a pound of the doozy I could do ye. Payat can shay night at the ye, piet jabi. Badu, mama gombo. Gonginang and twop went to Badu, mama titambo. Gonginang and twyala on Baduma, a chin gong on Baduma, machin like. Gonga loving gonga yama wons as a gabon. Mande suba, see you know. That's when throw gonga, loaning the last ratonry, get the nap today. ဒါပေမဲ့ဒီနေ့တည်ငောင်းရှိပါတယ်အဲ့ဒီကောင်းတာကိုကျွန်တော်မချင်နိုင်တဲ့ကျွန်တော်တွေအတွက်ကောင်းရာသူကိုချမ်းသာကိုဆန်စားဖွင့်အတွက်ဘုရားသခင်ရဲ့သားတော်ယေရှုခရစ်တော်ဘုရားသင်နဲ့ကျွန်တော်ရဲ့အပြစ်တွေအလုံးကိုဆေးကြောဖွင့်အတွက်သူ့ရဲ့အသွေးကိုသွန်ခဲ့တဲ့ယေရှုဖြစ်ပါတယ်ဟာလေလုယာဟာလေလုယာအဲ့ဒီယေရှုလက်ကောက်တီးပေးနိုင်မလားအော်ယေရှုချီးမွမ်းရအောင်လက်ကောက်တီးရင်နဲ့ Oh, thank you, Jesus. Hallelujah. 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 ကိုယ်ဝန်ဆောင်နေတဲ့မိခင်တယောက်ကိုသူတို့စမ်းသပ်ကြည့်တဲ့အခါမှာအယုံဆုံးပရိသတ်တွေဆွဲယူတဲ့အခါမှာကိုယ်ဝန်စဆောင်တဲ့အခါမှာဘာကိုစဆောင်တယ်လဲဆိုတော့အသွေးတစ်စက်ပဲဖြစ်တယ်။သွေးပဲ။အထဲမှာရှိနေတာသွေးပဲ။အဲ့ဒီအသွေးတစ်စက်ကတဖြည်းဖြည်းနဲ့ရက်သားရွယ်ဖြစ်လာတယ်။တပတ်ပြီးတပတ်ပုံစံပြောင်းလာတယ်။ပြောင်းလာတယ်ပြောင်းလာတယ်။နှစ်ပတ်သုံးပတ်တလားလောက်ဖြစ်လာတယ
the PG net, Larry, the PG net, Larry, see Larry, come up, Papa Dallas, go inga, say by need to coop, you could, Tralago, Triade. Lutiao, Chilla Puente, a twine, a sapu drube. Payata, the me, Chipuente, ye shook it away, a tweed on it, a sapu got up today. A tweed don't lounge, machine, a piluche, machine. Oh, Nella, see the three more window, ye, shama she issue a three to the so young. Oh, Nella, see the Mopwinlo, Pusinze, Cha Sanye, Shamatwe, Shin Yeshu Atwe Tasanli. Nothing but the blood of Jesus Christ. Nothing but the blood of Jesus Christ. Tanuru Piyata Apchitla Puyantre. ကျွန်တော်ဘုရားသခင်အမွေစားအမွေခံတာသမီးဖြစ်ခြင်းခွင့်ရဖို့ရန်အတွက်ကယ်တင်ခြင်းရဖို့ရန်အတွက်ယေရှုရဲ့အသွေးတော်ကလွယ်လို့ဘယ်ရာကမှကျွန်တော်ကိုမတန့်စင်စေနိုင်ဘူး။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ယေရှုအသွေးသွန်ခဲ့တာတင်းနဲ့ကျွန်တော်တွေ့ဖြစ်တယ်။ယေဆုစွာဆူရတဲ့ဘူးဆူရခြင်းခံရတဲ့အခါမှာသူ့လက်ကနေသွေးတွေ ပန်ထလာရတယ်။ကားတိုင်းပေါ်မှာယေရှုဆက်စွာရိုင်းတဲ့ခြင်းခံရတဲ့အခါမှာသူ့လက်ကနေသွေးတွေပန်ထလာရတယ်။ယုတ်တောင်မှမမမီရတော့အောင်ကိုစုပ်ပြတ်တက်နေတဲ့ဘဝကိုရောက်သွားတာဟာတင်းနဲ့ကျွန်တော်တွေ့ဖြစ်ပါတယ်။လမ်းနဲ့ထိုးဆိုင်ခြင်းခံရပြီးတော့မှနှလုံးကနေသွေးနဲ့ရေတွေစီးချလာတယ်။သွေးချောင်းစီးတို့ဖြစ်တယ်။သူသွားတဲ့နေရာတိုင်းမှာသွေးတွေပေးနေကြတယ်။ယေရှုခရစ်တော်ကဘာဖြစ်လို့အ
Hallelujah. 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 Dini Tanopia, Tanopia. Papiro Tanogo Sunti Yara lessons a galonha. Dini says unto Meneca Pure Yaga. Tanorota Bapilla who blessing. Guro Bapilo Tanogo, the lockdown county Piara lessure, Sagalon Tala Wuchabare. Yeshuga, yes, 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 yes,
Tasama Mashida Chabade. Chitonju Gumon Mamya. Niko Kanji Nga Akanga Nasatip Ma Bab Yo Dele Soya. Abdi Mashida Dugo, Abdi Shi Dotu Pisi Nga Do Dajan. That's when you turn on 8 10 by little papi and any wing at your name. Calling to do the sound, bang it. Kanji nga, kange, nesatip. A bejong nihu moga. Payat kendi, a pitne kinsin to go. Nga do a twitjong. A pit she to who, pisido mo e. A chong moga. Nga do the to do a pit. Payat kin she do night. Tong mud. ตัวทุบเช่นนี้อาจารย์ดีอภิเษกมีชีวิตเยชูคริสต์ดอกก็อภิเษกชีวิตจันทร์รุ่งจันทร์อภิเษกชีวิตตัวทุบเช่นนี้สุดท้ายมาดีนี่ศาสนาตัวเล็กที่สิ่งเดียวตัวเล็กนายเลี้ยมาบาปเจ้าเลสโอนี่เลยสันนัยนี่ต้องนายที่ยันนี่ต้องนายที่ที่ต้องนายสัจจามาบาปเจ้าตัวเลสโอนี่ตลอดกาลงะมองไม่อดีตเช่นนี้เลยบาปเจ้ารู้เลสโอนี่ ตลอดกาลงี้อับจิตอักงงลงตีอับจิตจนอับจิตลู่ได้ยังอับจิตเสียสมาร์ยังอับจิตอับจิตชีดมีอ่ะตลอดกาลงี้อับจิตชีดมีอ่ะฮะเอรีอัจฉริมาลุงเกเรนเนี่ยท่านวันจริงน้องอ่ะยิ่งสุดก็ต้องหาการในปอมาสนนัยเนี่ยต้องนายจ่าเดียมาต้องนายด้วยมามองไม่อดีตชิดนี่ละก็บ้าจังเลยสุดยังอับจิตอักงงลงตู้ปอมาเต็งจริงขยันเลยเต็มที่ไป มองไม่ดีเช่นไรเลยเอริโตนายจุ้ยมาพยายามที่งาตู้ก็ไม่เชื่อตัวบุตลอดการเนี่ยอับจิตเนี่ยจีนี่เนี่ยตัวเจ้าพยายามที่งาตู้ก็ไม่เชื่อตัวบุตตาบ้าที่เกิดแล้วแม่เอริอับจิตจริงขยันเลยใช่ไหมล่ะตู้ยตาเนี่ยตู้มันละขนาดไหนตัวบุอับจิตตาไปแล้วเจ้าตู้บาลูเลสุยจ่อไข่เนี่ยไม่เชื่อบุไม่เชื่อตัวเจ้าเนี่ยจีก็ไม่เชื่อตัวบุจีนี่ก็จ่อไข่ในเดชะ ตรงไหนจะไม่ใช่บ้านชุดตอนนี้ก็มาแล้วเนี่ยพยายามที่งาเยซูคริสต์เนี่ยเขมรพยายามที่งาอันนี้เรื่องลู่ลู่อัจฉริยะสิ่งนี้ละคอนเนคชั่นมีนี่ละเอริตรงไหนอัจฉริยะมาตลอดการเลยอัจฉริยะคอนเนคชั่นบ้าจังเจ็ดตัวเดียวสิ่งนี้เป็นเนี่ยจ้ะเนาะพยายามที่งาคอนเนคชั่นเปลี่ยนมีผู้ใช้บ้านเลยฮาเลลูยาเยซูเจสุมาเต็มบุลาเยซูเจสุมาเต็มบุลาเยซูคริสต์ทอบีย์ ตีเน่จโนยกูซาตลอดการอับจิตกูตีเน่เชิงมาเป็นเลยพยายามสุ่มจิตจิงกูขยันราฮะตีเน่จโนพยายามเนี่ยเปลี่ยนเลยยินดีขึ้นอยากพบเจอบาร์เลยเฮียบีโอวาร์สักขันจิตจะเสียมาปั๊บจอดเลยสุ่ยอาการเงี้ยงากันในสัปดาห์เดียวกันมายังเงินจิงกูพิเศษเลยแล้วจะไม่ตายยากูเปลี่ยนเลยเพื่อขึ้นพยายามที่เงี้ยเยซูคริสต์ต่อยอัตุยดอกอับจิต เปลี่ยนเลยเปลี่ยนเส้นไปเลยบาร์เลยกันยาเด็กเอสุยเองอับจิตยาจังพยานเนี่ยลู่วิ่งตัวเลยอยากจะกู้เยซูคริสต์ต่อยอัตุยดอกก็เอ็ดอับจิตกูซีจอตันเส้นปีเดียวไปมาหรอเอรีนี่มาเป็นเลยการันต์บอกว่าเยซูอัตถิคันปีเดียวนี่มาไม่เป็นเลยบาปเชื่อตัวเองสุยอัตตันสินสงฆ์ฐานะเนี่ยตันสิงห์ฐานะกาถาเรกกะละกาจีเป็กซาเอียนทูมเนี่ยเนี่ยเป็กซาจีอาบาปเชื่อตัวเองสุยอัตเทศสมะ เอาส่วนใดเอาสกุลใดอธิบายกันอย่างนั้นว่าจะพรอให้ดีไปเอริตันชินส่งฐานะกูเว้นขึ้นยาเป็นแบบอะคูโรสีดามาชีเยชูยาตุยโรอาเป็นตินเทจโนพยายามจะมองดอกขันสาขึ้นยาบีฮาเลลูยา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 แล้วจะอีเพนเนี่ยขังเงาสตองกูจโนพยายามตัวไหมสำหรับยังทรงพัดจะจำไปตินโนตี อัตถกะวิลเลชิโตเนี่ยคู่มาเยซูคริสต์ในพิเศษอัตุยดอกอาบเช่นอันนี้ทรงในยาวยาจับีอันนี้ทรงอุปยังยาวีจีซะยาวเจ้าอัตถกะวิลเลชิเก็บไปไหมพี่อันเนี่ยวิทรงมาเนี่ยเก็บไปไหมเอริอัตุยดอกเจ้าพี่อันเนี่ยนี้ทรงคนเนี่ยคุยยาวีจีเอริอันนี้ทรงสุดาประตูเนี่ยยาเลยเคารูเบงลบยาวจีบ่าวแต่เขาเราเปลี่ยนยาวบ่าว คือรูปิมสุรากายิ่งจะจีละขันจีนั่นสิ่งมาแล้วจะนอนตัวยาเลยคือรูปิมสุรากางเกงแต่แม่เนี่ยพยานเนี่ยอันนี้สมานนี่คุณยาพี่เรามาพยานก็ชิมองกูเกิดเลยโอ้สุขเฉพาะเลยนี่กางเกงแต่แม่เนี่ย
Tawng nama ni mesti piada kengo cuman cara kama. Holy, holy, holy. Tansun do mu i, tansun do mu i, tansun do mu i semua cuman cara. Now, hishaya kanji cakup yau lara kama lebe. Tawng nama terat lo kore. Bali segap cepat terat seraga. Milo ribe ya bade. Mine pishan e tawng nama ni ale. Payaku cuman kama pelindo poma tangi do tu kore. Tepahku tepatru bari cuaca terleso. Eri piyat kini tension cincang, cimya cincang, or tabahku tabah cuit copir ama payahku ciuman cara, kaum kita mantarat dega. Ari ma ceno piocin aga, kaum kita mandu tema rama, payahku ciuman cine, kuku cine, payane ni semua, ni kuyar kaum kita mandi ha betul ilasunya, kerubing kaum kita mandi be cepat. Nasang teror tema ceno cide kama, temat teror ye apoma. Aitit tarogu bahne pohon tarat leso, datit taros baso. Aitit tarogu pohon tarat yaga shuipya apa bahne? Shuipya jine pohon dabur, ait shuipya ya poma. Kerubing kaum kentaman napa, napa? Nyane jinsain tar biroma. Turu ya kaum kentaman niye atau pangu, chen niye pongu tuya ma apa bahne kamya? Eri kaum kentaman niyau napa ya alema. Bahasa itu leso mercy sit lakukan, pelindo, kayuna pelindo lakukan kena. Eri aga bahasa itu yang payakurai, shake donga, dama ya, tamnya ya cendera makau tuya me, dama ya suin tema kau cunot tuya re, bahari tuya leso. Eri dama tita boma, payat keng kurai ngah berutin syat leso. Payaga muting usibioma, muting ane, muting tengane bioma senar re. Tero sihir ayat ku senlap rumah eri tension sah utana masih je eri demati tabo ma sihir kerubim kaum gentman napaie alema tu korai senjualare neyajure kayu naro pelima tu korai neyajure cingkut deh adai pega payane aniso ma ni ni daga betul ilasuye. Eri kerubim kaum kita mana cipar eh? No kerubim sura adik peguga eri sakau sakau suye adik peguga balas suye. Payane aniso nai mekui yathatu. Payane aniso nai mekui yathatu. Kerubim sura segal uga eri segalau ya adik peguga payane aniso man mekui yathatu. Dah suye. Dengan yang suyen payahnya ni semua ni kau yang laga dikirupin kau kita mana ibe, tapi me payah tak kena cunoru go belut lo payah ini suyen. Yesus Kristo atu itu umpir ni kau ni sabir mat, tu ne ni semua cunoru go piampu payah cepat le. Hallelujah, Hallelujah, payahnya ni semua ni kau yang le Allah, ada cunoru tercium ye bar le, payah tak kena pun jatuh abje. Tanah ni sesuai ni kau yang bi. Thousand good on it to me, Queen Yabi. Ain't no da, she Queen Yabi. Piata, she pee. Hallelujah. When you not drip, when got the no tata pee. When you yes, if we got me nice, when yabi. Tower up high, and we are a weaker, she Queen Yabi. Hallelujah. Jangan rutai dan lono amuisa amuikan cipt lara, mahu. Jusan yang lono amuisa amuikan cipt lara, mahu. Ayam sekarang yang lono amuisa amuikan cipt lara, mahu. Betul jauh le, Yesus jauh. Betul tuhitun pira le, Yesus tuhitun pira. Hallelujah. Aja jangan cuman kau kerja mah, Yesus jauh, Yesus apa yang dale. Payah aku cuma kuku cium aku yang harap cipte, selaku terbawa pun nale bulu balai. Yesus ya atuiro cang dalih, cenderu ha payah ya aniso ma piala ni ya cha cha cing kan yang ada perlu cipalai. Cenderu sutau nang lu aji lu payah ni mau lu kanza ya lah mau bu. Ayam sangat cinci lu aji lu payah ni mau lu kanza ke ya lah mau babu. Acau yang si the reason why. Bapa lu leh suye, atuhirat, jangan dalam cipta le. Nothing
but the blood of Jesus Christ. Hallelujah. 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 အာလလူးယာအာလလူးယာအဲ့ဒီယေရှုနောက်တစ်ခါတော့ဂျေဇုပြုပြီးတော့အာတော့အားရပါလက်ကုပ်တည်းလက်အော်ရစ်လေနဲ့အဲ့ဒီယေရှုကိုချီးမွမ်းရအောင်အဲ့ဒီယေရှုကိုကိုးကွယ်ရအောင်ဟာလလူးယာဟာလလူးယာဒါကြောင့်ကျွန်တော်ချီးမွမ်းတဲ့ကံမှာကိုးကွယ်တဲ့ကံမှာခံစားချက်ပေါ်မှာကျွန်တော်ရက်တည်ပြီးတော့မှချီးမွမ်းကိုးကွယ်နေတာဟုတ်လားဘယ်သူပေါ်မှာယက်တည်နေရလဲယေရှုပေါ်မှာကြောင်းမြေခရစ်တော်ငါခူလ
teno achadiya shi shi teno ya dei la ma so ra ja bi la ma ti bu no jan so yang tin ne thong chaung ye kare dong a khulo achadiya shi shi teno achadiya shi shi teno chit daw ni kamon ma mya chim mong ko kwe de kha ma tole kaung khriyan tatta ma tole kaung yesu paw ma mayat ti tha bu so yin le akong long ten nong me pyaw twa ma khan sa che kaung de chain ma chano khan sa che kaung de chain ma be ka ya ji so yin khan sa che ma kaung de che a mya ji pyatana so lu dai ma ko pyatana ne ko long law swa shi ja da phit par de chano pyaw da ma ho bu la chano chin pa ma saka pyaw ni da ba ပြဿနာရှိတိုင်းအဲ့ဒီပြဿနာကိုပဲ focus မိလိုက်လို့ကျွန်တော်မချီးမွှမ်းရဂျေဆုရင်ကျွန်တော်မချီးမွှမ်းရမယ့်နေ့ရက်တွေအများကြီးရှိမှာသိကြတယ်အာကျွန်တော်ခံစားချက်မကောင်းဘူးကွာဒီနေ့တော့ I don't feel that ဆိုပြီးတော့မှကျွန်တော်မချီးမွှမ်းဘူးဆိုရင်ကျွန်တော် ဖီလင်းပေါ်မှာခံစားချက်မကောင်းတဲ့အချိန်မှာမချီးမွှမ်းနိုင်တော့ဘူးပဲဒါပေမဲ့သိကြတယ်ကြောက်မြေယေရှုခရစ်တော်ပေါ်မှာယက်တည်ပြီးတော့မှချီးမွှမ်းကိုးကွယ်တယ်ဆိုရင်တော့ယေရှုခရစ်ဟာမနေ့ယနေ့နောင်ကာလမပြောင်းလဲတော့ယေရှုခရစ်တော်ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာကျန်စုရအောင်ကွာကျွန်တော်ရင်းသချင်းတွေမဆိုးတော့တော်တော်ကြာပြီးတင်းနဲ့သိတော်မရကြတော့ဘူးဖြစ်နေဒီ device ကလေးဆိုတာတော့ Tawng akulo achadiya shi shi teno achadiya shi shi teno no song da khaw pyan so ya aw na da khaw Tawng ye kare Tawng akulo achadiya shi shi teno achadiya shi shi teno ara tamariya be ara tamatiya be ku kwe taw tu man na mya ha nan wet nyin na le kaung tissa le kaung a ri tissa so raw chan pyan study lou chi de ku kwe de tu man na mya tissa ne ku kwe me so a ri tissa tiya so ba le english lu chaw chi lu ye pyan de the truth lu ye pyan de tu a Johan Lee, Nessalee, money. The truth, lo, you pure. The truth, so, about your alley. The Martiali, the Martias of Vadu, your alley. Yeshu. That's it. Amen. Amen. Hallelujah. So, don't go go ahead, come out. She won't come out. Now, when you're going to go, this Satya, go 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 go, amen. ဖျားရဲ့အနီးဆုံးမှာလည်းနေခွင့်ရပြီအာကိုယ်ွယ်ခွင့်လည်းရပြီအိမ်တော်သားလည်းဖြစ်ခွင့်ရပြီပြားသားသမီးလည်းဖြစ်ခွင့်ရပြီကျွန်တော်တို့ပြဿနာမကူးကွယ်တာကပြဿနာဖြစ်နေတာကျွန်တော်တို့ပြဿနာဖျားနဲ့ချိတ်ဆက်လဲလှုပ်ခွင့်ကိုယေရှုအသွေးတော်အားဖြင့်ရပါပြီဆိုတာကြားဖူးတာဟိုးကလေးကပဲငငယ်ကလေးကပဲကျွန်တော်တို့ပြဿနာမဆက်သွယ်တဲ့ပြဿနာဖြစ်နေတာဒါဆိုရင်ကျွန်တော်တို့ဒီနေ့ဒီပ
ဖျားသခင်ဟာသင်ကိုသူနဲ့ယင်းနေ့ကျောင်းဝင်တဲ့မိသားရဖွဲ့ဖို့စောင့်နေတော်ခမဲတော်ဖျားသခင်ဖြစ်ပါတယ်။ဒါ
Tano tingpan miya swa piya ko mire lupo ko ni pya pare. Ake ke chong dai ma tano piya ko chokan ke re lure pya pare. Ame piya bedoma tisa ma pya ke ko. Piya ka tano ru ne yin ni re chong wen jin ne me ta ya ko pwetin do piya ta ke mchete ka ma ting ko sao ni do lai sha ni do piya pya pare. Bajang tano lupo ra de. The Father seeks those who will worship him in spirit and in truth. Tuko chimong kukwe de kama. Nan winyan de kama. Tissa de kama. Kukwe chimong met tuko. The Father seeks lo. Engle lo pyo de tuko. Kamero ga. Laisha ni da. Chepa de. Chito nye kumong ma miya. Dita ma diyao chano tobo pao bisu ye. Yeshu po ma tike. Yati piyo ma. Yeshu ye atuido aapjen chano ha. Apjit lu chin ya toa tulu be. ตุยတော့အပြင်ဖရာရဲ့အနီးဆုံးကိုလည်းရသွားတယ်လို့ပဲယေရှုရဲ့အတွေးတော်အပြင်သူ့ရဲ့ပေးဆက်ခြင်းအပြင်ဖရာသခင်ရဲ့တာသမီဖြစ်ခွင့်ရတာလေယေရှုကြောင့်ပါကျွန်တော်တို့အဲ့ဒီယေရှုပေါ်မှာတမန်တော်ပေါ်မှာကျွန်တော်ရက်တည်ပြီးတော့မှဖရာကိုကြောက်ခိုင်းတဲ့သူမဖြစ်ဘဲနဲ့ဖရာသခင်နဲ့အရှင်နီးဆုံးကျွမ်းဝင်တော့တာသမီတွေဖြစ်ဖို့ရန်အတွက်ဖရာကောင်းချီးပေးပါစေဟာလေလုယာဟာလေလုယာ တင်ပန်များစွာကျွန်တော်တို့ဘုရားသခင်ဆီကနေအဝေးကိုထွက်ပြေးကြတယ်။ဆိုလိုက်တဲ့တခြင်းကကိုတော်ရဲ့ဝေးဝေးမသွားပါနဲ့လောက်လိုက်ပြီတယ်။တကယ်တော့ဘုရားသခင်ဝေးဝေးသွားတာမဟုတ်ကျွန်တော်တို့ကဝေးသွားတာ။ကျွန်တော်တို့ကသစ္စာမရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။ကျွန်တော်တို့ကသစ္စာပြက်ခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။ကျွန်တော်တို့ဟာကောင်းတဲ့သူတွေလူကောင်းတယောက်မှမရှိတဲ့ပု
ဖျောက်မှတ်တော်သူဟာလူတွေတတ်မှတ်တဲ့ဖျောက်မှတ်ခြင်းမဟုတ်ဘူးဘုရားကသင်ကိုဖျောက်မှတ်တော်သူအနေနဲ့တတ်မှတ်ပေးလိုက်တာအဲ့ဒီ Hallelujah. Who am I in Christ? ခရစ်တော်ရဲ့အထဲမှာကျွန်တော်ဟာဘယ်သူလဲဆိုတော့ကျွန်တော်ရဲ့ဖြစ်ခြင်းကိုသဘောပေါက်နားလည်လာတဲ့ခါမှာသင်ဟာယေရှုခရစ်တော်အပြင်အောင်မြင်တော်သူတဲ့အောင်မြင်တော်သူဖြစ်တယ်ဆိုတဲ့နားလည်လာပဲသင်ဟာဘာမှစိတ်တက်အားငယ်စိတ်တက်ကြစရာလုံးဝမလိုတော့ဘူးဘာကြောင့်လဲအရာခသိန်းကိုတတ်ဆွမ်းစေတဲ့ခွန်အားနဲ့ပြည့်စုံစေတော်ဘုရားသခင်ဟာသင်ရဲ့အထဲမှာအသက်ရှင်တယ်ဆိုတဲ့သဘောပေါက်
ဒီမွန်နေတာမဟုတ်တော့ဘူးခံစားချက်ပေါ်မှာမမှုတည်တော့ဘူးယေရှုပေါ်မှာယက်တီလာတဲ့ခါမှာအော်ယေရှုကတော့မနေယနေ့နောင်ကာလမပြောင်းလဲတော့ဘယင်တကာတို့ရဲ့ဘယင်သခင်တကာတို့ရဲ့သခင်အရှင်တကာတို့ရဲ့အရှင်ဖြစ်ကြောင်းသင်သိမှတ်ပြုပြီးတော့မှနားလည်လာမှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာဒါဆိုရင် နံဝိညာဉ်ကိုယ်ကိုယ်ချင်းဆိုတာကိုဘာကိုပြောချင်တာလဲတနေ့ဘုရားသခင်အသင်ရှင်သောဝိညာဉ်တော်ကကျွန်တော်ကိုဒီတမန်တော်ကိုသဘောပေါက်နားလည်စေတယ်စတာရီလုတ်နေရင်ဘုရားရဲ့ဝိညာဉ်တော်ကကျွန်တော်ထဲကနေညာကြီးပေါ်ပြလာတယ်နံဝိညာဉ်နဲ့ကိုယ်ကိုယ်ရမယ်တဲ့နံဝိညာဉ်ဘုရားကိုကျွန်တော်စဉ်းစားကြည့်တယ်နံဝိညာဉ်ဘုရားဆိုတော့ကျွန်တော်ကျွန်တော်ရဲ့တိုင်းသားဆရာတစ်ပါးကသူပြောတာကျွန
Lasuyen de, piao song wijin su bulu shamele de. Wijin nam yin lu mea la, piao song wijin su twa bi bo de. Psycho bo no. Nan wijin pia, kao mi da su nan wijin pia ga, yin lu do mea u da me ate shin de. Ate shin lam shin bula, de ke shi lam shin bula, shi de. Nan winyin pia ko nan winyin ne chi mwan ya me ku kwe ya me set twe ya me so da so nan winyin ne op bi lu ma apai ma na pai shi le ko mai ba re le khanda sei winyin lu nge tin dan de khu ma mi do sia da ba ba na pai shi le so tong pai pyo ba au so a paw pai a le pai au pai
Ngayong nila mo po. Apo ba ilay ba yung apay ng upyo na mo po? Kanda sa winye. Narama, ayan yung yiti. Paya ako, chimong kukwe re ka maare. Dito matiari lupyo rago. Na winye nilagaw, tisa nilagaw, kukwe yame. Tisa aswa chano along tito abhi, hobi, Yeshu po ma yati me. Tamatiya Yeshu. Aso na winye na chimong kukwe me suro. Kanda sa winye, tema, winye nga bimashini ale. Winye bimashini ale. Atema, hobi. Atea ni chimong kukwe yame, tito abhi. That's why you pray out, chase the camera, and when you pray out, a tayani, chimon go game is raw. Need to a mabo. Binalo, chis with Joby, but I leave Joby like now. Hello, Nito, you know, the cuckoo to lama. Nito, kind of, eh? Mohope, Jim, with what? Pray out, cook at chimon, the camera. Don't you want to see it, eh? It's just like an expressing, express, but not express. Express. Engi does a yoga mobile. Express. Paul Piaggi. Chimon is regama. Paul Piada, Palade, is a Galoma Palade. So a tang on evil. Babsitale. A tang on a pinny that tango up in my Paul Piada. The Bobo, no? Nale Badala. So now win you. A tang on a hobby. A tang on me. The Niyabi, a take on the sing alone a chime with all of our heart. Pyojibao, sing alone chime. Not a call of Jesus, Jayli. Piao Chimon, Kukwekama, Banachimo Yamale. Sing alone chime, Kukweyam, Hopi. Sing alone chime, so that's on Nenelin Chimbia Pitine. Bolum Pue to Buema, to Yako Puebe, Babwe, if you go up here, a thing, a good twin Dores of Basu. Good twin Nekamatro Balo Jale. Pure come a balo me deke. Home de Pido Balole, or Troyako Masu, a mutiny chile, chile cash, not three food. The two mutinies, a balo arpidas or a colon con aneo arpida, what no? Say long, Alon Pau, like a go to Nekada. Gas to make my mother. That's the energy to go to Nekama, okay? Maro Omino. นี่ตู้สตางค์บี้เสียหลุล่ะบ่รู้อารมณ์อตุตุเปลี่ยนดูลงไม่ไปตาหุล่ะบ่ล่ะเอ้าบ่กูเปล่าจังล่ะสออแท้ก็ปานี่ล่ะเลยอารมณ์โซออเสียแล้วไม่รู้ลุไข้เสียแล้วไม่รู้อแท้ก็นี่อลุลุนี้เนี่ยณลงตาจ้วยแม่ปาล่ะได้กันบ่อเปลี่ยนแม่ก็ตะพี้พี้เนี่ยโหบาเว้เปียวๆพอปะเจ็ดก็บาบาบาเนี่ยพอปะล่ะเลยสออมูยาเนี่ยพอปะล่ะล่ะเลยอ่อไล่เด้ แต่ชั่วเล็กวิญญาณไล่เดแต่ชั่วเล็กตีละมังตันเดแต่ชั่วเล็กตะคาเล็กจะเอาดิบายซ่องไล่เดสุรุได้ใต้เบยก็พญาโกจีมองกู้เกเรคํามาเดณะลงตาจุ้ยแม้เนี่ยตินตะเกจีมอนลาบิกู้กวยลาบิสุยเนี่ยน่ะเราเนาะณะลงตาตะเกป่าลาบิสุยเราสะกะลงอ่ะยันละเดเมียนมาสะกะลงอ่ะสိတ်ตวาไรสိတ်ตวาไรกูป่าเลยสိတ်ป่า เลปาสိတ်ปาเลปาสိတ်ปากูหยอกสိတ်ตวาไรกูบาเดโอเคน่ะเรานะลงตาจุ้ยแม้ตินะลงตาอจุ้ยแม้ตะเกปาลาไปซิยบาผิดตาตะเลยสอเล่ปาลาเดสออ้อมาบ่ฮู้ตัวอแท้กะนี่เนาะอแท้กะนี่เนาะอแท้กะนี่นะลงตาจุ้ยแม้ตะเกปาลาไปซิยพอปะลาได้คําอะนี่เล็กก็กูขันนาก็ตู้อลุลุนี้เนี่ยปาลาล่ะ ดําเมชิมอนจิโกกะจิมาเอริอมูยากะอะเยอี้จิดาโลบ่ฮู้ปูเนาะอะเยอี้จิดากะอะแท้กะนี่เยชูคริสต์ตอบาโลไปแค่เลยสอตะบอปอกน้าเลยพูดโลเดเยชูหาบะโลปอกกูเลยสอจรอะแท้กะนี่ตะบอปอกน้าเลยจินเนชิมอนพูดโลอะเดหุบบาดล่ะหุบบาดล่ะดําเมตีจาดากะรออะริอะแท้กะนี่ณะลงตาจิมะเนเยชูหาบะโลปอกกูเลยสอตินตะบอปอกน้าเลยล่ะเลยคําอะเปลี่ยนกะเลย ไลกูไลลาเดยอจิบองไลกูไลลาเดอะราตายินตาบะบาสกาเวไลกูไลลาเดตะชูชิเยเลยชิมอนเดจิมาอีซิเวอีซิเว
ပြီးတော့အေးသူများချီးမွမ်းနေချီးမွမ်းဦးလေနေပါလို့လုံးလေအာငါနှလုံးသားချင်းမဲ့ချီးမွမ်းနေတာမင်းလာမနှောက်ချင်လေယုံလားကျွန်တော်တို့မယုံဘူးနှလုံးသားချင်းမဲ့တကယ်ပါရင်အမူအရာကအလိုလိုနေလိုက်လာတဲ့အလုပ်ကြီးဟုတ်လားမဟုတ်ဘူးလားအဲ့ဒါလှုပ်ယူတာမဟုတ်ဘူးလှုပ်ယူဖို့ပြောတာလည်းမဟုတ်ဘူးဟန်ဆောင်ဆရာမလိုဘူးလေပြောင်းပြမောက်တော့တယ်မှာ Oh my goodness. Pia nyam mawk daw de ma ba ma han saung sia ma lo bu le. A phit tai mae kwa. Sait so la. Dotha twat la. Dotha twat de tai la khe. Ku lo tamii sait so de da ba. Ba ke kisa ma shi bu. Easy. Da ba. Ere nyam mawk daw de ma ba. Pia thakin ye ti twi chin. Da mo pia ye mit ta lo nyun lang chin khan sa de kan ba. Ere nyam mawk daw de ma pin le. Ere sait so sait kaut de a kong long wa ba phit taw mae da la. အရေးပြောသွားလိမ့်မယ်အဲ့ဒီမှာနှလုံးသားကျွတ်မဲ့အသင်ပြန်ပြီးတော့မှသွန်လောင်းပြီးဘုရားကိုချီးမွမ်းကိုးကွယ်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာအော်အရေးကြီးတာကသင်ကိုယ်တိုင်လာခဲ့တာပဲသူများချီးမွမ်းကိုးကွယ်တာသင်ချီးမွမ်းတာမဟုတ်သေးဘူးလေသင်ကိုယ်တိုင်ကိုကြဘုရားတခင်နဲ့အချိန်ဆက်လို့ပါမိတ္တဟာရောက်ဖွဲ့ပါအာမင်အာမင် ฮัลโหลตะพี่พี่เนี่ยเสร็จตัวมั้ยเนาะอย่าตีล่ะโอเคไอ้นี่มาอะคุมาจนเราပြောခြင်းเนี่ยအပိုင်းနေရောက်လာပါပြီစပီးယားတခင်ကယေရှုခရစ်တော်အပြင်သူ့ရဲ့ရှေ့တော်ကိုလည်းကျွန်တော်ရောက်တဲ့ခွင့်မျက်မှောက်တော်ထဲမှာသွားလာတဲ့ခွင့်ယေရှုသွန်းနဲ့အသွေးတော်ကြောင့်အနည်းဆုံးမှလည်းရောက်တဲ့ခွင့်ဖျားသားဖြစ်ခွင့်အိမ်တော်သားဖြစ်ခွင့်အမွေသားအမွေခံဖြစ်ခွင့်နဲ့ရစေပြီ ဖျားနဲ့မိသားရောက်ဖွဲတဲ့အခွင့်ထူးလဲရပြီပြေတနာကကျွန်တော်တို့အဲ့ဒီအခွင့်ထူးရရဲ့သားနဲ့ဖျားတခင်နဲ့မချိတ်ဆက်ခြင်းပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ချိတ်ဆက်ဖို့လိုတယ်အဖြစ်ကိုအဖြစ်တိုင်းလာခဲ့နှလုံးသားကျွေးမဲ့ပါဖို့တော့လိုတယ်နှလုံးသားကျွေးမဲ့လည်းလာခဲ့ကိုရောသမီးစိတ်ဆိုးနေတယ်ဒါစိတ်ဆိုးနေတယ်ကိုရောကျွန်တော်ဒေါခီနေရတော့လာမနောက်နဲ့တော့ကိုရောနော် လာခဲ့ကိစ္စမရှိသေးဘူးအဲ့ဘုရားနဲ့တကယ်ချီးတွေ့လာတဲ့ကောင်မှာဘုရားသခင်ဆရာအတန်တော်တစ်ခုတည်းစလဲကြားလာလဲကြားလာရောသင်ရဲ့အဲ့ဒီစိတ်ခုနေတဲ့အရာအားလုံးကအရေးပြောချက်သွားမယ်ဆိုတော့ကျွန်တော်ဒီနေ့အာမခံပြီးပြောရဲတယ်ဟာလေလုယာအဲ့ဒီဘုရားသခင်ဟာအရာကတ်သိန်းကိုတတ်ဆွမ်းတဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာဟာလေလက်ခုတီးလက်ပြားကိုချီးမွမ်းရအောင်လက်ခုတီးလက်ပြားကိုချီးမွမ
twin water yard. Any Ubermari to not be your patient. Bolong didn't thought the death here. Bolong didn't thought that day. Now, Ango Piamala Robo. The car, Revetua. Boji, a yard, Lugin at the jump. A yard to Lugin at the jump. She done it. The car, Nippon, yas, or she done them. She named Chitian Lara Kama to a Boji, a yard, Nepian Lade. Nippon, yas, or Chavabi. To Taroa, to yet Nimale, she there. To a painter to me, she there. To Mitasu. Nigga says soon it job, you're my pian liar, as well. Lang Uro, Mammy de Pian Lara. Tuny Maliale, two a co, Chetakama, a young one, young one talon, Ajio, Babchet Lalesro. A wee gi degan hidoma, Sabioma, two a piarati, two merati, dang, Arutaves a tide, Tuny Maliale, danga coive, coi pian lapid. ไอ้บุยเยี่ยยันน่ะเปลี่ยนละติ๊อกโกจูสู่จ๋าเลยตรงเราสลงอ่ะณလုံးตาอัจฉิเมเนี่ยจูสู่จ๋าเลยตะเกโกหันซองปันซองหมดปูณလုံးตาอัจฉิเมเนี่ยจูสู่จ๋าเลยไอ้တော့ณလုံးตาอัจฉิเมเนี่ยจูสู่ได้กามาบลูจูสู่เลยสรอกไม่ตุ้ยอ่ะล่ะยังจ๋าไปยังแลฉิดล้นอาจิได้กามาคันซ่าอ่ะเลยคันซ่าอ่ะเลยอะจังตุ้ยเนี่ยญีมะตะหยอกนี่เนี่ยบลูคันซ่าเลยสรอก အကိုကြီးပြန်လာပြီဆိုတော့အရန်ပျော်လွန်အားကြည့်သူကကိုကိုပြန်လာပြီဆိုတော့ခုံပေါက်ပြေးလွားပြီးသွားကျူဆူတယ်ကျူဆူတဲ့ပုံစံတော့မတူကြဘူးသူမိခင်တယောက်အနေနဲ့ကျတော့အလားသာကြီးပြန်လာတာအရန်ပျော်လွန်လို့ဘာဖြစ်လဲဆိုရင်ငိုတယ်အားကြီးပြန်လာပြီဆိုတော့ငိုတယ်သူညီမလေးကခုံပေါက်ပြေးတယ်ကိုကိုပြန်လာပြီဆိုတော့ကျူဆူတဲ့ပုံစံမတူဘူး
Ape ni ne jaro tua kansa cheko nyu tei tha tat de ape phit de twa jaw. Kala thai le ma thai yo ma tadin sa phat ne. Apin ga ni ti yin do di ape ma pyo bu la lo khan man ya de. Ai tadin sa phat pi lo ma di dai ni ni de usa ho ma ta ji de pyan yauk la bi. Ai ta ji ya ai tadin sa wo teja pyan ji de kha jaw byang byan yin phin ne. Prince are again, Fadala. Mo hands on it, hands on dinner. Aunt Hara, Aunt Hara. So a good Egyptian Lara, one tare, bones and chin. Nalunda, 2 minutes, one tare, bones and chin, a two two bay. Damn it, pop jarred bones and chin, a two woo. The Chuale, a young one tar lulu. Ye secret or yet getting tinted, a young one yaw lulu. God come with a chiwan lalay man. The two ຈາລະແລະອຍັງວັນຕາລົງລົງວັນຍ້ອງແຍຍຍີຈາປີ້ມາງູຍິນແນ່ກູລໍຈິດສຸດຕິນໄລດາຊິເລັມແນ່ຕາຈູຈາລະແລະອະພີລູແບ່ນແນ່ໆປາປາຍູເຕປີ້ມາຄະແນ່ຫາລາໂລດີມາບໍ່ຊິບໍ່ຮູ້ເບກະລູເລຈອງປ້ອງດາບາດີມາບໍ່ຊິດີມາລົງມາບໍ່ຊິ Hallelujah! Amen. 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 A penny to eat a bama new this amalopo. A pickle pit time, man. Now to cook your young man. The two are Piata King, Nemo de Rema, two in Larekama, coach on cool ladder to Joshi. Dimamo, who begat Johnny Jorano, Dimama, she would dima bombs you. Piazzi, Piazzi, cool out of my coach on cool net ladder to Joshi, and it was Nemo de Rema doing. Yes, ไอ้ไม่ดูมีมันติดเข้าไปใช่เราไปดูแม่จีนี่ไปเลยกูจะโกวันเนี่ยลาได้ทุกทีทีนี้เจอจีนเนี่ยพยายามจะเก็บเงี้ยหมดเลยมาเต็มเป๊ะปงสันเนี่ยเป็นลาลาบ้าพยายามเล็กขันมาเลยอเมนที่อภิโกอภิใจกว่าอสิโกสิใจกว่าพยายามจะเก็บเล็กขันไปเลยพยายามจะฮาเลลูยาฮาเลลูยา ตินไสคณะคณะตูตะยินแล้วกว่าพยาชินนี่เซ่เวอาเมนคณะคณะไสกောက်ตะยินแล้วกิษาไม่สิบูตินฮะพยาทะเกยเยชูคริสต์ออาภิ่นผ่องมาตอตูอ่ะผ่องมาตอตูเวตะสักกะเลมาไม่ย่อตั้วบูไอ้ผ่องมาตอตูอ่ะคณะคณะไอ้ไงนี่แล้วพยาตาเวกว่าบาผิดแล้วด่างาพ่าไอ้หนอเว อาเมนพระพระก็ดูแก้ตรงๆเมตตาเนี่ยกยุณาเนี่ยปี้หว่าต่อพระทิกิมจิบาฮาเลลูยาติงก็อภิไตอศีไตลักษณะเนี่ยอภิก็อภิไตอศีก็อศีไตตูวินลาပြီးတော့มาอเยจีดาก็ตินะလုံးသားအကျွင်းမဲ့တဲ့ဘုရားသခင်ကိုအသိမှတ်ပြုပြီးတော့ချီးမောင်းကိုယ်ကိုယ်ပို့အเยจีတယ်အာเมนအာเมนဟယ်လို นางวิญญาณอะไรก็ติดสารอะไรก็โกกยะไปอาจารย์อสีตามชีพยายามญ่หมอกดอแท้ก็เลยตู้วินคุยยะล่ะเยชูคริสต์ต่ออาภิเษกไปชิมองโกกยะล่ะเลยเยชูคริสต์ต่อสวยจောက်ปอมมาเราเย็ดดีไปชิมองโกกยะเลยอควินทูจีเนี่ยเราเยชูอาภิอะญาจียะตั้วไปผ่องมาต้อทุกผิดขึ้นเลยยะไปอ่าเยชูอาภิเราย่าได้ซีเซ็งเนี่ยอะญาจีเว้ยเปีย ก้าวกินซีซั่นก็เลยเยชูอาภิญญาติได้ฮาเลลูยาฮาเลลูยาเราเปรียบเปรียบมั้ยเนาะตะนี้ก้าวกินနိုင်ငံเราอารมณ์เยชูคริสต์ตัวကိုယုံကြည်တဲ့သူတွေအကုန်လုံးကရောက်သွားမှာဖြစ်ပါတယ်အာမင်အာမင်ဒါတွေကျမ်းမာတဲ့သူတွေရေးတာကိုအဲ့ဒီก้าวกินနိုင်ငံကိုရောက်သွားတဲ့ခါမှာတဲ့ဘာတွေရှိမလဲဆိုတော့စုလက်တရဘူပေးအပ်ဖွဲ့တွေရှိတယ်စုလက်တရဘူပေးအပ်ဖွဲ့ရှိရဆိုတဲ့ခါမှာ Loga ma shi ni ghe sin dong ga, ba ri lo khe le so ya po ma.
Tonganagama, Sude, Pimachabane. Amen. Ingrilu, Stephanos crown of Lecore. They get this Sashi dong, Neta County, Payadagan, Tarapu, Payapuri, Chimbabi. Amen. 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 Ah, Emma. Pastor Jeffrey, Lavi. This Sashi look. Ah, even Glee Wingalo. They all beat the Tarapuri, Payapuri. Soup paper, chimpa, Edinia. Kaunkinanga, they say that Niala, so soup paper, chimpa, as a matter, they say Mutella. But they say, Buno. The jar, the carrot, Halon Sunyan, my poor law yak name, Idima. The two jarole, suit they you, red to the sheet through, the two are at the car, my demo you, but don't look over Tinia. That's an order, they you, Mava. Demo you may pray the jarle. အနည်းနဲ့လက်ကုပ်တီးနေရမှာကျင်းစရာလိုလိုပဲဆူလက်တရဖူပေးအပွဲတစ်ခုပဲရှိတာလားကောင်းကင်နိုင်ငံမှာမဟုတ်ဘူးလာအောင်မယ်အဲ့ဒီမှာတူးတငယ်မင်္ဂလာဆောင်ပွဲတဲ့ဗျာမင်္ဂလာဆောင်ပွဲဆိုတာလည်းပဲကျွန်တော်တို့ဘာပဲပြောပြောဆူညံပွဲလောရိုက်မဲ့နေရာပဲဖြစ်ပါတယ်ပျော်ပျော်ပွဲရှင်ပွဲပဲအဲ့ဒါလေဝက်ဒင်းဒါကြောင့်ဒီလောကမှာပြင်ဝက်ဒင်းမလုပ်ဖြစ်ဘူးဆိုရင်တော့မှအားမင
ဒီတသက်မိမမရရင်လည်းကိစ္စမရှိဘူးအာမင်ဒီတသက်ရောက်ကြမရတော့ဘူးဆိုရင်ကိစ္စမရှိဘူးဟိုမှာလက်ထောက်ဥမှာဖြစ်တယ်ဟာလေလုယာလက်ထပွဲချင်းဟိုချင်းပါရမယ်အဲ့ဒီမှာတော့ကျွန်တော်တို့အားလုံးကတော်တော်သမီးတွေဖြစ်ကုန်မယ်ဆိုတော့အဲ့ဒီမှာဒါတွေလည်းရှိတယ်တိုးတငယ်မိင်္ဂလာဆောင်ပွဲရှိပြ နောက်ပါရှိသေးတယ်တပိုးတွေမဟုတ်မဲတဲ့ချီတော်တန်တဲ့ဘုရားကိုချီးမွမ်းကြမယ်တဲ့ကြည်စမ်းချီးတော်တန်တဲ့ဘုရားကိုချီးမွမ်းကြမယ်ကိုယ်ွယ်ကြမယ်တဲ့ကြည်စမ်းဒါဆိုကျွန်တော်ပြောပြမယ်နော်ချီးမွမ်းခြင်းကိုယ်ွယ်ခြင်းကဘယ်ကစတာလဲဆိုတော့တကယ်တမ်းဆိုရင်မြေကြီးပေါ်မှာတော့ဘာမှမရှိသေးခင်ကလေးကကောင်းကင်နိုင်ငံမှာကောင်းကင်တမန်တွေကကောင်းကင်ဘုရားရှင်ထောက်တာပြောက်စချီးမွမ်းနေပြီ
soma. Me chimo matro shini let him a chimon coquetin. Lode come at the yasin, an alicit in the Takushi, Arabaletilla. Kaunkin nine a yatago. Jote, Nisan Yaraha, chimon coquetin vetchabar. Hallelujah! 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 Oh, it is my chimo home, Erebia. Tisa Atan Balance. Atani sunye polo ya biro atan so ne piao chimon ko ke jame erima kwa ya ri le so jame now instrument song song lin lin ne di ma so jor instrument ni ma song theu de ke so no da ne the de ne raung ne the de kaung kin nai ngam ma song ong ma phit de aku da raung ma jor to chu a na nyi de ne pyo da bo no uma de bo mhot da khanya na raung bu la de bo mhot de tan le a jor singapore ma de khaw prophetic worship group the kushi worship group ma chanaw worship u saung bo phai khaw le chanaw twa u saung bu le thuru dabo le bai mhot da le ayan te da be lan do me so the dabo mhot dan ni le ta ka de ko pyaw chi mon ko ye cha au me le di na long lo de ko pyo pya me ti la di ma raw ma kha nai mu so yin kaung kin nai ga ma twa bi be a da I don't know blue on Putin less or Chimon Chin Kugatin, Machai Boo, so yeah. Turn on Nunion, Tongban, and at the Kushibare Nanga, Malabane, look. A Nunion Tongban, Jim. Hello, hello, hello. I met through Len and Chipsy Litina and Countable, it's from Nale McQuay, Nenebaro, Tama, you to Pugam Barabo, Chipsy Litina, you know. The Jotin at the Walker Bow Jotinale. Darong Trosunia and Lotte Kansara, Apomas and Postunia Ma. Hallelujah. Chimwa Mariuma, Tisa. Not a good job, Jamie. Throw the Noma said about Labio Wingare. Do you attend what? Tensa Remaroma Pau. Do you attend?
tu jauh jalan. Kau ke nengah jauh dek hamar dek, jolo mi abu dek. Simpolu tu baru bestin di ni mar dek. Jolo mi abu, simpolu le bestin di. Tapi jauh jauh ni lu jual apa? Jolo mi abu ni, dah miring ni pergi, no, moshi maru. Oh, pilih ni ji. Santui biji, kantan biru. Pilih ni juga, pilih ni juga. Cepat dua hari kah mah. Terus, ayah, lumiau lulu, lumiau dosa ini. Kau kumpul sama tempering ni, kau cara, cakap ni mana? Ada jangsa dia cuma biar ni ano. Cuma jangsa jemba, bahama mau biar dia ikutin dia. Jadi, terus cuma cara. Huma biar lu mian bule, esia apa biar esok. Kau kena ngan malay, Tony tu sa, tempering ni ne. Mirian tu baru usang, biar mak agak pergi bayi sih sih mana, biar lu mianu. Ti ti lah, hujak mati ya mak, kau kau nama. Abi biar lu mianu le, nak ku le. Mau sih lu baru sini le, drum di bayi ti ni mana. Suruh bapir lu le, bapir dari Johnny ya le, cipta ni kau mianu, tak ku biar jene. Music ha, payah pansen tarik music cipta le. Eri music ko, alway tungsa lautaga Lucifer cipta le. Dikiran lo eri music ko, panti singaro, panti nainggaung, panti nainglik me. Dalam pansen singa, pansen man cipta le. Payah pansen tarap cipta le. Dikir pansen man ngono pian pini tarap cipta le. Ceno haro bia, payah pita le di suci su music ne patah de suci su ko. Mengili dia cuci dua bu, lepas itu nol lama mau tunggu jemu. Mengili dia cuci dua bu, lepas itu alau memohon bu. Amin. Kamu jauh bahagian apa ini nol jawab. Jono orang mengili dia alau dua deh, malu jemu. Di music a, piyapan sentarap jadi jauh. Piyap dua deh, piyame. Pansen mango deh, piyame. Hallelujah. Datu nol sih tahu siapa deh. Amin. Amin. Jono belau dong cincin deh leh soye. Hukang wa kuda lah dekira hukang wa. Sarang ni, aikang ni. Johan desa mah dia belau, tak kulo belau tu. Ada aman ada, ada kang mah dekira. Aikang lo belau cipang. Aikang kuda lah. So ada iu. Tapi cua lah dia, aikang hobe pici nali. Ha, dah di musik tu tu ha, banyak awak sedem banyak hati ni ya. Cenor orang mesti jem babu, babu tu leh sup. Panti dah rock tu panti neng kau panti neng mak wah. Dah bab musik, dah garo rock, dah garo metal, dah garo bab sedem nyap sedem. Kau nung tu panti neng mak wah. Dah mesti cara garo tu, mah pansen neng bu. Pansen sih dah leh, pansen mampu tojang. Music ha, payah pansen tarap tu tojang. Payah aku cuma angku kau pun dek payah dekeng ha. Eri music dekau, instrument dekau, lom sampai dek payah dekeng pihbar. Hallelujah, Hallelujah. Datang, kau kena ngan malah eri instrument dek secuma ni zebe. Amen, Amen, Amen. Eri pengkul, sorry, tebu pihbari. Eri tebuli bari mau yende cimu ane kama, huma huma, Yesus datang de piau cimu kuge de kama, ceno yongji de, ceno yongji de. Eri tebu mau datang sulaga, dekira no ceno bau biot naso, nuta mugo bongsang de tu bau nyopce bari, ajaun piau de kengem nyamau dore ma nuta muha. Lengwa asyik orang Jesus atau lawan dia apa cepat eh, Hallelujah, Hallelujah, Amen, Amen. Kenapa mesti ayah? Kenapa mesti ayah dia? Piapan sendiri instrument aku ni piap satu macam dia. Lekau di lo piap mana? Lekau di piap macam dia. Okay, nak apa? Salan lisa sih malah ye dah eh. Jadi lekau DJ ni piah tak kengu cuma pun tu. Salan janda, mamnya si ye dah jadi tu yang macam apa? Jadi lu lekau DJ ni kama, show show DJ ni dah mahu bus lah jadi ni nales sih jen eh. Bapilu piah jauh ni macam cuma kuku ni kama, bapilu lekau DJ ada lesu ye.
အမြင့်မြတ်ဆုံးသောဘုရားဘုရင်တကာရဲ့ဘုရင်ဝင်လာပြီပြတ်တော်ကြောင့်သူ့ကိုကြိုးဆူသောအပြင်ကျွန်တော်ကလက်ကုပ်တီးရတာဖြစ်ပါတယ်သူ့ကိုဂုံပြုတ်သောအပြင်ကျွန်တော်လက်ကုပ်တီးရတာဖြစ်ပါတယ်အတိတ်ပေမဲ့ရှောက်ရှောက်လုပ်နေတာမဟုတ်ဘူးဆိုတာကျွန်တော်ဒီနားလဲစေချင်တယ်နောက်ဝိညာဉ်ရဲ့၎င်းတစ္ဆာတရားနဲ့၎င်းကျွန်တော်လက်ကုပ်တီးပြီးဖြောက်ချီးမောင်းကိုယ်ရအောင်နောက်တစ်
ဒီမျိုးစစ်အင်စထရူမန့်တွေတောင်မဟုတ်သေးကိုခန္ဓာအแทမှာပြင်ဘုရားခင်ပေးထားတဲ့ဒီအင်စထရူမန့်တွေနဲ့ဆက်ချီးမွမ်းကြရအောင်အာမင်အာမင်ဘုရားသခင်ချီးမွမ်းဖို့ကိုယ်ွယ်ဖို့ထိုက်တန်တဲ့ဘုရားဆိုလက်ခံပါသလားလက်ခံပါဘုရားဟုတ်ပါသလားသူဖန်ဆင်းထားတဲ့အရာတွေနဲ့သူ့ကိုချီးမွမ်းကိုယ်ွယ်ဖို့ဆိုလက်ခံပါသလားအစင်ပြေသေးလားပြေပါဘူးအိုကေသူဖန်ဆင်းထားတဲ့ဒီအတန်တွေနဲ့
ရှိတာဖြစ်ပါတယ်ဒီကနေ့သင်တဲ့ကျွန်တော်ယောမရှိအခန်းငယ်36ကိုရပါပြောချင်တယ်ဆိုရင်အောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်စေရာဖြစ်ပါတယ်ယေရှုကအောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်ခွင့်ရစေတဲ့ဘုရားသခင်ဖြစ်ပါတယ်သင်တဲ့ကျွန်တော်ကိုအဲ့တော့ကျွန်တော်ကအောင်တန်ကိုလွင့်ချူတာဟာသင်တဲ့ကျွန်တော်အောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်လို့လွင့်ချူခွင့်ရှိတော်သူဖြစ်တယ် hallelujah လွင့်ချူရအောင်အကျေဆုံးသောတန်ကိုလွင့်မယ်လက်ကုပ်တိမယ်ဒီလိုမျိုးနဲ့ဖျောက်အောင်ရမလားတခြင်းနဲ့မဟုတ်သေးဘူးနော်ချီးမွမ်းခြင်းကိုယ်ကိုယ်ချက်တခြင်းနဲ့မဆိုင်သေးဘူးလောလောဆယ်မဆိုင်သေးဘူးမလုံးသားတရားနေပဲမလုံးသားတရားနေပဲနာဝိညာဉ်နဲ့သစ္စာတရားနဲ့အထဲကနေပဲအာမင်အာမင်ဘုရားသခင်ကဘယ်လိုပုဂ္ဂိုလ်ဘုရားဖြစ်ကြောင်းချီးမွမ်းထိုက်တဲ့ဘုရားဖြစ်ကြောင်းကိုကျွန်တော်သ
Kanali. The two daughter and a tree you let them to Natania But do my song of your who back a little jump your Amen. Amen. Auntan Srekama, Eddie, Inyangale Mobule. Yamra. How touching they get of Chama Totua. Amen. Hingyame. Amen. Leko Dime, or Yen and Rodako Yatim Chimama did Nito. Not a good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 . Gakon Jin and Lepiakin with Chimam Buy and Tepiak and Instrumenti. Beat her up to Hope Adala. Hello, Hope Adala. Okay, sit out by it. Sit out in the neighbor of Lotiba. Sit out by Larry. Okay, Narama. Narama. The instrument they got. Payakin to Rogo Panson Tarap to Bar, Panson Pitara. I don't Panson Shingo to Chimon Kugera. Bama Shesiam Hobuli. Hola Shesiala. Shesiam Hobuli. Nayeta get in a Piao Chimona Shesiala, eh? လုံမြောက်ချင်းကိုပေးတဲ့ယေရှုအချင်းမှလည်းဆက်စီရလားမဟုတ်ဘူးဒါကြောင့်လူငယ်တွေနားတော်ပါကျွန်တော်တို့အားရပါရနဲ့ကကုံချင်းမွန်နိုင်တဲ့အခွင့်ကိုဘုရားပေးထားတာဖြစ်ပါတယ်အာမင်ဒါကြောင့်ဘုရားပေးတဲ့ဒီခြေတော်နဲ့ဒီလက်နဲ့ဒီအတန်နဲ့ဒီသုံးမျိုးလုံးပေါင်းပြီးချင်းမွန်လို့ရမလားရပါတယ်ဒါမင်းနဲ့လောက်ပဲဖြစ်ဖြစ်လေချင်းမွန်ကြီးအောင်ရမလားတကယ်တမ်းတော့အစဉ်ဆက်မပြတ်ချင်းမွန်
ကနာလေကနာလေကနာလေမတိုင်းနေအောင်မတိုင်းနေအောင်မတိုင်းနေအောင်ယေရီခေါမြို့ကိုသူတို့ပတ်ပြီးတော့မှခေါ်တဲ့ချိန်ပတ်ပြီးတော့မှနောက်ဆုံးတစ်ချိန်ပါသူတို့အားလုံးကမရှိတော့တဲ့ချိန်ကြမှာဘုရားဘာလို့ခိုင်းလဲဆိုတော့အော်ပါတဲ့အားလုံးကမရှိတဲ့ချိန်အော်ပြီးတော့မှတကယ်အဲ့ဒီပတ်တဲ့ချိန်မှာလဲစကားမပြောခိုင်းဘူးဘုရားသခင်ကစကားမပြောခိုင်းဘူးနောက်ဆုံးအားကုန်တဲ့ချိန်ကြမှာပဲအော်ပြီးတော့ဘ
ကပြုတ်ချသွားမယ်တဲ့ပြောတယ်ဒီကနေ့
ဖျားသခင်ကျွန်တော်တို့အတွက်လည်းယေရီခေါမြို့ရိုးလို့ကျွန်တော်ကိုကာစီထားတဲ့အရာတွေပျို့ချပျက်စီးစေမှာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်အောင်မြင်ခြင်းတွေကိုအဟံတာဖြစ်စေတဲ့အရာခံနံပြေကိုတိမ့်ပိုက်ဖို့အတွက်အဟံတာဖြစ်တဲ့အရာတွေအကုန်လုံးကိုဖျားသခင်ကလုံးဝစစ်တိုက်ပြီးတော့မှာဖြစ်တယ်ဟာလေလုယာဟာလေလုယာအဲဒါကြောင့်ကျွန်တော်ပြောချင်တယ်လောလောဆယ်အားမရှိသလိုဖြစ်ရင်လ
ပြောင်းပြီးတော့ဘုရားသခင်ကိုပြန်ချီးမွမ်းမယ်ရမလားနှလုံးသားကျွေးမဲ့နဲ့ဆက်ပြီးတော့ဘုရားသခင်ကိုပြန်ချီးမွမ်းမယ်လက်ကုပ်တီးနဲ့အော်ရည်ရင်နဲ့ကာခုံရင်နဲ့ချီးမွမ်းရအောင်ရမလားချစ်တော်ညီကောင်မောင်များကျွန်တော်အခုလုပ်နေတဲ့အရာအကုန်ကျွန်တော်အခုပြောနေတဲ့အရာအားလုံးဟာစာလံကျမ်းထဲမှာရှိတဲ့အရာအကုန်လုံးကျွန်တော်အသေးစိတ်တော့မဟုတ်သေးဘူးဒါအနေချင်းကိုကျွန်တော်လုပ်နေတာဖြစ်ပါ
อติเลนเปล่าทาพี่ตาဖြစ်ပါတယ်။တမတရားပြင်ပနဲ့ကျွန်တော်တစ်ခုမှပြောတာမရှိပါဘူး။တမတရားထဲမှာရှိပြီးသားဖြစ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။ရှက်စရာမဟုတ်ဘူး။သင်ကိုချီးမွမ်းဖို့ကိုယ်ကိုယ်ဖို့ဖန်ဆင်းတဲ့ဘုရားကိုပိုင်းရှင်မန်းကိုချီးမွမ်းကိုယ်ကိုယ်နေတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။အိုဟာလေလုယာ။ အနေဆုံးတော့ဘာဖြစ်လာမလဲဆိုတော့လွတ်မြောက်ခြင်းရလာလိမ့်မယ်အာမင်ကျွန်တော်တခုပြောပြမယ်အယန်စတ်ရက်များတဲ့ပုံကိုယ်တွေကိုဆံဝင်နေရပါလို့ခိုင်းလဲဆိုတော့တွားတယ်တောတယ်ဟိုတွားတောတယ်မှာဘာလို့ခိုင်းလဲအော်ခိုင်းလဲရှိတဲ့မြောက်တော့တန်တဲ့ကျဲကြီးကိုပဲ့တင်တန်ချားနိုင်ပဲနေရမှာအော်ခိုင်းလိုက်တာခိုင်းအော်လိုက်တယ်ပဲ့တင်တန်နဲ့ကြံချားမဲ့နေရမှာအော်ခိုင်းလိုက်တယ်သူကအတလူကြီးအ
hope. Nachapiet. Payago didn't see the Yabo Sansane, Nalunda, Jimene, Timon Bidale Pitalo, not the Pekani Babsitale, so ye. The stress to go no piaking, chopping my chit, hallelujah. Watch out of it, hallelujah. Hallelujah. Okay, that's in the Luya. A tree here to let town, look to your babu. Long one of your babu. You cheat on a divide. Tree tortins are imitating ye cheat, eh? Tree tortins are imitating ye cheat, eh? Said about Babjos, a tree tortins are a tree go to light up your day. Tree tortin. Ye should not mind a jamabi. Amen. Matama retrie, a chase on Twitchova, amen. Ye should not my chamabi. Ye should not my chandavi, amen. Amen. Baptist Daripioni Rale. Ye should crypto abin yare season, go no, Twitch or thing by Nirachabale. Dalebe Bau Piochanale, the long that 3 minutes at Piata King will be focused lobby, Chimanji Machabale. Twitch or amen. I'm at the Timaba, they will not Timongo get into our journey at the Timaba, they will. The tin Mahoyan Leve, Tarinet Chimongo get up in Lay, Piago Chimongo get him chapel. Hallelujah. Hallelujah. That's the internal Eddie, Twitch or Chimon, let me look in there. Ye shoot now, man. I Mabi, you don't Twitch or Yah. Amen. Ye shoot crypto can get over the dancer of the Tonoha, and now yoga, Pelia sheet of Boko Ripjabare. By his stripes, we are healed. Piadakin yet, Taro Yeshu Abdentro Yah, see saying go. Twitter won't come out. Yeshu Namanai, Jamabi Tonjin. Didn't it though? Yeshu Namanai, Jamabi, not how? Yeshu Namanai, Jamabi. Yeshu Namanai, Jamabi. Let go to the Piauchi Maya. Hallelujah. Not good. Yeshu Namanai, a tweet. Amen. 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 Hallelujah. New Zealand, not La Nakao, she is a Tonto, Tonti Bare, Balauti building, Lo Shoni Talas, or Tonto Bare, Nare Bare, Twitch or Yaw, Piata Nine, Tonota Nine Abu, Piata Nine Yaw, won't come up to Hallelujah. Ye shoot Namana a tweet, don't you? Didn't it though? Ye shoot Namana a tweet, ye shoot Namana a tweet, no son of God. Ye shoot Namana a tweet, amen.
ကျွန်တော်ပြောနေတာမဟုတ်ပါဘူးယေရှုအားဖြင့်ကျွန်တော်ရတဲ့စီးစိမ်တွေကျွန်တော်ဝန်ခံစေချင်တာဖြစ်ပါတယ်အာမင် အာမင် ယေရှု ဟာလေလုယာ အဲ့ဒီစီးစိမ်တွေကိုကျေးဇူးတော်ချီးမွမ်းရအောင် အာမင် တနေ့သင်ပိုင်ရမှာဖြစ်ပါတယ် ဟာလေလုယာ แกไอ้โกปายไอ้หนองมาบลูไอ้ปုံซันမျိုးเลยสออธิษฐิตได้เลยจ้าบลูไอ้ปုံซันမျိုးหลุจินเลยเตซุกกะเลเบ้ผิดๆไตไตคันลีเบ้ผิดๆสังคันลีเบ้ผิดๆบ่เนาะแกอารมณ์เนียนยองลงยะบีล่ะยะบีบาคาลาเลสราซะบ่ลิอธิษฐิตบ่แกถ้าบ่รอเคไอ้ยะบีล่ะยะบีกา ကားတော့မှအခုဒီမော်ဒယ်နဲ့မတင်တတ်တော့ဘူးပဲနော်နည်းနည်းကောင်းတာလေးနည်းနည်းစီးခြင်းနေပြီနည်းနည်းလေးအခုဟာနည်းနည်းလေးအတန်နေလဲထွက်နေပြီဆိုတော့နည်းနည်းကောင်းတာစီးခြင်းနေပါညာဗောလေးကဲထားပါတော့ကားကိုပိုင်ကားလိုချင်တဲ့သူတွေလက်ထောင်မိဘပိုင်တဲ့ကားလည်းမဟုတ်ဘူးမိမပိုင်တဲ့ကားလည်းမဟုတ်ကိုပိုင်ကားအာမင်ကိုပိုင်ကားโอเค ဘလို့ကောင်းမျိုးလိုချင်လဲမပြောနဲ့မပြောနဲ့မပြောနဲ့တိတယ်ဘလို့ကောင်းမျိုးလိုချင်လဲညံ့အောင်ကြည့်ပါဦးယေရှုပြည့်ရပြီလားနှစ်ထောင်တစ်ဆယ်မော်ဒယ်ပဲဖြစ်ဖြစ်ပေါ့လေနှစ်ထောင်โอเคရပြီနော်ရပြီအိမ်လဲရပြီကားလဲရပြီအလုပ်လိုတယ်အလုပ်အကောင်းဆုံးသောအလုပ်ကျွန်တော်ယုံကြည်တယ်ဒီကက်ကနေပြန်လာတဲ့အကောင်းဆုံးသောအလုပ်ဘုရားပြင်ဆင်ပေးမယ် Amen Hallelujah。Okay。I know, man。I know。I know very well。那所以，哎，阿老来了，怎么没听不？听罗真的阿老撇进来，撇没，没好运来，没好福报哩，不讲的阿老撇没撇没。那像皮亚的根，把阿老变成背时进来，怎么呢？没听得着讲，奶奶的崩破呀啦，奶奶看的啦。Okay。那所以，古板家来是不？阿老来是不？阿老来是不？把罗真的嘞。那才能看到你哟。 အဲ့ကျွန်တော်ခဏနေအောင်အဲ့ကျွန်တော်ခဏနေအောင်အိမ်ရှိရင်ရပြီလေโอเคထားပါတော့ဟမ်ဘာလဲဈေးစတဲ့โอเคဒီမှာလူငယ်တွေနည်းနည်းများတယ်ကြောင့်ကိုပိုင်မိမမလို့ရှင်ဘူးလားအများပြည်သူပိုင်မိမမဟုတ်ဘူးကိုပိုင်ယောက်ျားအာမင်ဖရာပေးနိုင်တယ်ဘာမှအာမငယ်နဲ့အပျိုကြီးအလူပျိုကြီးတွေအာမငယ်နဲ့ ဘုရားသခင်တတ်နိုင်တယ်ဟာလေလုယာနောက်တချို့သောသူတွေအတွက်ကလေးလိုချင်တဲ့သူတွေအာမင်ကိုပိုင်ကလေးအများပြည်သူပိုင်ကလေးမဟုတ်ဘူးကိုပိုင်ကလေးအင်းနီနာချင်းတွေကောင်းလို့ကလေးရလာတယ်ဆိုတာမျိုးမဖြစ်ရဘူးဟိုလူတွေဒီတွေပါဝင်သွားလို့တာမျိုးမရဘူးကိုပိုင်ကလေးโอเคကိုပိုင်ယောက်ျားကိုပိုင်မိန်းမကိုပိုင်ကလေးမလို့ချင်ဘူးလား လူချင်းတဲ့သူလက်ထောင်ကြည့်ပါဦးကျွန်တော်ကြည့်ချင်လို့အမလေးမိုက်တယ်ခွာဒါပဲဒါတတ်တိလို့ခေါ်တယ်အဘီဝမ်အိမ်တော်ကြပြီးပြီမဟုတ်လားအော်ရေဟောပါဗျာအိမ်မသိပါဘူးကလေးတာအော်အေးအေးအေးဖရာရဲ့နေရာမှာမှနောက်တယောက်မရှိဘူးနော်နောက်တယောက်မရှိဘူးတလင်းတင်းများစနေနားအောင် အခုယူပြီးသားသူတွေအတွက်ကျွန်တော်အားပေးခြင်းနဲ့အခုတင်ရတဲ့အရာတင်စိတ်ပြည့်ရင်လည်းတင်တဲ့အတင်းတော်ဆုံးကိုဘုရားဆုချပေးထားတာဖြစ်ပါတယ်အာမင်တင်စိတ်စိတ်တကြနေတဲ့စိတ်ပြည့်နေရင်လည်းမတတ်နိုင်ဘူးဘုရားကတင်တဲ့အတင်းတော်ဆုံးကိုပဲဘုရားပေးထားတာဖြစ်ပါတယ်ဘာလို့လဲဆိုတော့အာတန်ကိုဘုရားသခင်အေးဝါကိုပြင်ဆင်ပေးတော့လည်းအိတ်စကလုံးခံထားတယ်လေသူနဲ့တော်သော အထောက်အမကိုဖန်ဆင်းအောင်မယ်ဒါဆိုအတင်းတော်ဆုံးသူကိုတင့်ကိုဖန်ဆင်းပေးထားမှတော့လောလောဆယ်အခုလောလောဆယ်တင်တိတ်အစင်မပြေလို့တင်နေတဲ့စိတ်ကောက်ခြင်းနဲ့ပါဖြစ်တဲ့စိတ်ပြည့်နေတယ်ဆိုတော့ကျွန်တော်ဒီနေ့အားပေးခြင်းပါတယ်တင်နဲ့ထိုက်တန်လို့ရတာဖြစ်ပါတယ်လို့အာမင်အာမင်အမေအာမင်တိတ်တော်မကြားရတော့ဘူးပဲဒါဆိုရှေးဦးမြစ်တော်ပြန်အောင်မိတ်ကြပါလို့ဟုတ်ကဲ့ဒီနေ့
ဒီရာအတွက်ကျွန်တော်ကြွေးကြော်ရအောင်ဝန်ခံရအောင်ဘုရားတတ်နိုင်ခြင်းကိုဘုရားလှုပ်ဆောင်ပေးတဲ့အမှုရာအတွက်ကျွန်တော်ကြွေးကြော်ရအောင်ဟာလေလုယာယေရှုနာမ၌ယဘီလို့တုံးချိန်ကြွေးကြော်ရအောင်တင်းနေတုံးယေရှုနာမ၌ယဘီယေရှုနာမ၌ယဘီနောက်ဆုံးတစ်ခါယေရှုနာမ၌ယဘီအာမင်လက်ကုပ်တည်းလက်ပြောင်းချီးမောင်ရအောင်ဟာလေလုယာ ကျွန်တော်ဒီလောက်နဲ့အနာယူခြင်းပါတယ်ဒါဆိုရင်ကျွန်တော်အော်တော်ခေါ်လဲမခေါ်ပါဘူးလူငယ်တင်တန်းဖြစ်တဲ့ကြောင့်လူငယ်ဆန်ဆန်လေးသွားချင်တာနဲ့ဒီလိုမျိုးပဲဖြစ်သွားပါတယ်ဘုရားသခင်ကောင်းချီးပေးပါစေယေရှုကြောင့်တန့်စင်သောသူတွေလည်းယေရှုကြောင့်အပြစ်လွတ်ခြင်းရတာဘယ်သူတွေလဲ ฮาเลลูยาเยชูကိုအားရပါလက်ခုပ်ရအောင်လက်ခုပ်တီးအောင်ကြီးမရအောင်ကျွန်တော်အသက်တာမှာဒါကြောင့်မရှိလို့မဖြစ်တာကပိုက်ဆံမဟုတ်ဘူးမရှိလို့မဖြစ်တာကငွေကြီးမဟုတ်ဘူးဘယ်သူလဲယေရှုပဲဖြစ်တယ်အဲ့ဒီယေရှုကိုရှိလာတာနဲ့မြတ်ဒါတော်နဲ့တကွာခသိမ်းတော်အရာဆောနာကျွန်တော်တွေးကြော်နေတဲ့အရာဒါတော်နဲ့တကွာအပေါ်စုတွေပေါ့နော်အားလားဖျားပေးတဲ့အရာတွေဖြစ်တယ်ဆိုတော့ကျွန်တော်အားပေးခြင်
so many times. Yeah, that's it. Yeshu, Yeshu, to know that God is so. To name no me, I didn't get us. To know your son, go out. Little bit of a pin of a yeah, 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 มาจาเป็นโดยอะไรอันสิ่งที่ไปได้ดูจะเหนื่อยเทมาสิ่งที่มาโดนว่าพี่ว่าพี่บอกมันเป็นใจพี่ส่งโดนเนี่ยมาโดนเรามาจะโน้ชีไม่จริงจริงคือเรื่องนี้มาเอาเงินจริงจริงอยากชีวิต To know that God is so. Tonight, no me, I didn't need to see. To know His Son, come out. Good day, my pain, my telling, yeah, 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 hallelujah, oh. The warm machine of thank you, my dad. The thing I sing it like that, to know your time, I should be my door. What we want before, and my love and thank you. So, no, your mom told him to know she made him be. เดินเดินมาเอาเงินจริงจริงบอกว่ามาบอกว่าไม่ใช่เมื่อกี้เยซูแต่เป็นแฟนกี้มาจ้าแต่ไม่โดนใจดิฉันสิ้นกี้ไปแล้วดิฉันได้ยินใจมาสิ้นมาโดนว่าพี่ก้าพี่ปอยังไม่ได้ใจดิส่งโดนเนี่ยมาจอดเอ็มมา ฉันต้องชีวิตจริงจริงอยู่ในเดือนนี้มาเอาเงินจริงจริงบอกว่ามันไม่ใช่แบบนี้ฉันเป็นแบบนี้ทำไม
ကိုယ်ရဲ့ကြောက်ဆောင်ကိုရောပေါ်မှာပဲဖြစ်တယ်ဆိုတာကိုနားလည်စေတော်ကြောင့်ယေရှုတင်နေချီးမွန်ကိုယ်ခွင့်ခွင့်ရတာဟာလေယေရှုခရစ်တော်ဘုရားကိုရောကြောင့်တာလည်းဖြစ်ပါတယ်အရာအားလုံးအရာအားလုံးကိုပြင်ဆင်ပေးတာဟာယေရှုကိုယ်တော်ပဲဖြစ်ပါတယ်ယေရှုတင်နေပါဗျာထာဝရတကူပေးတော်ကြောင့်ယေရှုတင်နေကိုယ်ရဲ့သားသမီးဖြစ်ခြင်းခွင့်ကိုရတော်ကြောင့်ယေရှုတော်ကိုချီးမွန်နေအိမ်တော်သားဖြစ
ကျွန်တော်တို့ရဲ့ကိုယ်တော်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